ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့အဝမမာလာတပင်တာမြာအားအေအေဘူချုပ်ထွန်းမြတ်နိုင်မှရာဇသံပေးလိုက်ပါပြီနဲ့ຫນွေဦးသတင်းတူများတဲ့ပြောပြပါပြီ။လူမြတ်ကျော်မင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်2024ခုနှစ်လူမြတ်ကျော်ရဲ့တင်ဆက်မှုမှာနေ့လည်ခင်တင်ဆက်မှုမှာကျေးဇူးပါတယ်ဒီနေ့တော့တာလီဇွမ်းပါရခိုင်ကိုလူမျိုးအပေါင်းရခိုင်လူမျိုးအပေါင်းတာလီဇွမ်းပါအေးအေးရောအဲ့လိုပြောပါတော့နော်ဘာကြောင့်လဲဆိုတော့ပလောက်ဝရှင်းပြီနဲ့ပလောက်ဝတစ်မျိုးလုံးကိုလုံးဝစစ်ကောင်စီကင်းစင်နေပြီဖြစ်တတ်မှတ်ကြောင်းနောက်တစ်ခုကအေးရဲ့စစ်ဦးသီးချုပ်ဘိုချုပ်ထုံးမြတ်နိုင်ရဲ့ယာသတန်တခုပြောပြခြင်းလေးဗျာယာသတန်နော်ယာသတန်တို့ရဲ့အတိတ်ပဲကိုသိနိုင်မယ်ထင်ပါတယ်စစ်ကောင်စီတပ်သားအပေါင်းတို့မအားလားတဲ့ပြောတာကွာယာသတန်ပေးတယ်ကွာအေးအေးဘိုချုပ်ထုံးမြတ်နိုင်ကမင်းတို့လို့တိုင်းပြည်ကိုဂုံသွေးစုပ်နေတဲ့စစ်ဦးသီးချုပ်မဟုတ်ဘူးနော်ကာကွယ်ဦးသီးချုပ်ပေါ့ဘူးနော်ကိုကြမှာကိုဖန်တီးခွင့်ရရှိရေးတဲ့ရခိုင်လူမျိုးပေါင်းတို့ရဲ့လူမြောက်ရေးဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးအတွက်ဟိုးအုပ်ခြေကစခွန်နဲ့အားနဲ့တက်လာခဲ့တဲ့တကယ်စစ်သားအစ်စ်မင်းတို့လိုအချောက်တက်မဟုတ်ဘူးအဲ့တော့ဘုတို့ထုံးမြတ်လိုက်ဘလို့ရာဇသံပေးတဲ့ဆိုတော့ကမသေးခြင်းမနာခြင်းအလံဖြူထောင်กว่าထွက်ပြေးခြင်းလမ်းထွက်ပြေးခြင်းလမ်းဖွင့်ပေးမယ်ခွင့်တော်ခွင့်တော်ခွင့်တော်ပြီးထွက်ပြေးกระโดดจีนเนี่ยแหละกระโดดจีนเนี่ยแหละข้าวหม้อตะแหน่ถองพี่တော့ลงနေရင်တော့အရှင်ဖမ်းမိတယ်လို့တတ်မှာထပ်ပြောမယ်ဘုံကျုံထုံးမြတ်နိုင်ရဲ့ယာတန်ကမသိခြင်းမနာခြင်းအလံပြူထောင်ပါမသိခြင်းမနာခြင်းအလံပြူထောင်ပါထွက်ပြေးခြင်းခွတ်တော့လမ်းဖွင့်ပေးပြီမဟုတ်ရင်တော့ကိုဘွားကိုတွေးကိုစိုက်ပြောတာကိုရင်သိဘလဝမှာမြေဩဇာတွေအကုန်ဖြစ်ပြီးမင်းတို့မိမတွေမုံဆိုးမှဖြစ်ကုန်လိမ့်မယ်လို့တဲ့တယ်ပြောတာရှင်းတယ်နော်အဲ့တော့သတင်းကတော့ရှင်းပါတယ်ဘလဝတွေ့လားမင်းတို့ကြက်ဖို့ပါတီရုံးရှိမှာမင်းတို့အေးအေးတက်တော့ကြက်ခိုင်ကြီးကစီယုံရေးကောင်းတယ်တဲ့အေးတော့တက်ခိုင်ကြီးတဲ့ဝင်းဝင်းကြီးတွေပါလေပြောတော့တယ်ထွေရုံးနေတရားရုံးနေဘလဝတမျိုးနဲ့လုံးကိုလုံးဝထိန်ချုပ်ကလဒန်မြစ်ကြုံလုံးကိုထိန်ချုပ်လိုက်ပြီးဘင်္ဂလားအိန္ဒိယထွက်ပေါက်တွေကိုအေးတို့လက်ဝဲပိုင်ပိုင်ရရှိသွားပါတယ်ရှင်းပါတယ်အဲ့တော့ကျွန်တော်တို့ဂုံယူဝမ်းမြောက်စွာရခိုင်အမျိုးသားလူမြောက်ရေးရခိုင်ပြည်နယ်ကိုကြမှာကိုဖန်တီးခွင့်ရရင်ကိုပိုင်ပြထမ်းခွင့်ရရှိရေးတိုက်ပွဲမှာအောင်မြင်မှုအတွက်ကျွန်တော်တို့ဝမ်းမြောက်စွာဂုံပြုကျူးဆိုပါကရခိုင်နဲ့ပတ်သက်တဲ့တည်ဒီမှာပိုင်းမှာတော့ NUG ကာဝေးရေးဟုတ်ဘူးอ่ะ NUG ကာဝေးဝင်ကြီးဌာနကတော့ဒီအပိုင်းမသိချင်အောင်ထောင်းနေပါတယ်ဒါပေမဲ့စိတ်မပြတ်ကြပါနဲ့တမရယုံပြောရေးဆိုခွင့်ရှိသူဦးကျော်စောကတော့မန္တလေးပြည်ဦးတွင်နေပြီးတော့ဒိုးစစ်ဆန်ဗျူဟာများချမှတ်ထားပြီးဖြစ်ကြောင်းတရားဝင်ထုတ်ဖို့ပြောကြပါတယ်အဲ့တော့ NUG no ဘီပေါ့โนบีลาလို့ကျွန်တော်တို့အန်တီโนဘီဟာဝိုင်းနိုရဘာအန်တီမတိုက်ဘူးလားအန်တီမတိုက်ဘူးလားတိုက်ရင်300မတိုက်ဘူးလားတိုက်ရင်300မတိုက်ဘူးလားဆိုတော့မေကွန်းတန်တွေများအန်တီကြားသွားပြီလားအန်တီโนဘီလားလို့ကျွန်တော်တို့အကောင်းမြင်ပါအကောင်းမြင်ဘက်ကကြည့်ပြီးသုံးသပ်ရရင်မန္တလေးပြည်ဦးတွင်နေပြီးတော့ဖိုးစစ်စီရန်ဖြူကများချမှတ်ထားပြီးဖြစ်ကြောင်းအန်ယူဂျီတမရယုံဝင်ကြီးပြောရေးဆိုခွင့်ရှိသူဦးကျော်စောကထုတ်ပေါ်ပြောကြပါတယ်။ဘာပဲဖြစ်ကြိုဆိုပါရဲ့။စော့ပါလှော့ပါညီကြပါညွတ်ကြပါ။ဒီတပွဲမှာမညီမညွတ်ရင်တော့နောင်တဘွားလုံးစစ်ကြုံဘွားနဲ့နေရလိမ့်မယ်ဆိုတဲ့အသည့်တန်မိုးဆွဲတဲ့ကဲတို့နှံ့နှံ့
ားပြီးတော့ဗျာလုံးဝလုံးမြောက်ရေးစစ်အာဏာရှင်စနစ်အမြင့်ဖြတ်ပြီးကိစ္စတွေကိုရေဘူးရဆန်ဆန်ပြန်ကျဲနေမှုတွေမူဝါဒတွေမဟုတ်ပဲဆရာနာရှင်အမြင့်ပြတ်ရေးဆရာနာရှင်ချိန်မုံရေးဆိုတဲ့ရေဘူးရဆန်ဆန်ခေါင်းစဉ်အောက်မှာမဟာဗျူဟာနိဗ္ဗူဟာအချိန်ကာလတတ်တော်ဘုရုစစ်ဗျူဟာလူဝင်အားလက်နက်အင်အားရှိခါရာဒီဦးလေတိုင်လုံးမှာမကျန်စနစ်တကျဖြူဝါများချက်မဲ့၍ခြိတက်ပြီးပြည်တော်ဝင်ဖို့အလုံးအတူတကွစ조사စီချင်ပါလေဆိုတဲ့အကြောင်းအမှုကြီးကဝေဦးကြီးထာတာတိုင်းသာဤအောင်တက်တော်များ LPDF များမြို့တိုင်းကြွားတွေကတော်လန်သူအပေါင်းကိုကျွန်တော်တိုက်တွန်းစကားဆိုရတယ်ဒီညမှာတော့ပြောစရာလေးနည်းနည်းရှိတယ်ဒီနေ့လေပိုင်းမှာတော့တာလီဇော့ပါအေးဘိုချုပ်ထုံးမြန်လာတဲ့ခိုင်တက်တော်ရဲ့စစ်ဦးစီးချုပ်ရဲ့ယာတန်နဲ့အတူအန်ယူဂျီတမန်ဝင်ရဲ့ပြောရေးဆိုခွင့်ရှိသူဦးကျော်စောရဲ့မန်လေးနေပြည်တော်ပြင်ဦးတွေထိုးစစ်ဗျူဟာအကြောင်းကျွန်တော်လာပြောပြတာဖြစ်ပါတယ်ညာဘက်မှာခုနအလယ်မှာလေးပြောခဲ့တယ်ဆရာနာရှင်အမြင့်ပြတ်ချေမိုးကြီးဆိုတဲ့ရေဘူးရစံတဲ့ခေါင်းစဉ်လေးမဟုတ်ဖဲနဲ့တိကြတဲ့အချင်းတိကြတဲ့တက်တောင်ဘိုးလူအင်အားတိကြတဲ့လက်နက်ခဲတိကြတဲ့စီမံခန့်ခွဲမှုတိကြတဲ့ဖြူဟာနိလူဟာမဟာဖြူဟာစည်ရင်ညီမချက်နိုင်ငံရေးညီမချက်ဒါတွေနဲ့စနစ်ကြပေါ်ဆောင်ဖို့နိနာပုံတံကိုညာပိုင်းမှာထပ်မံဆွေးနွေးမှာဖြစ်ပါတယ်ဒီနေ့လေဘိုင်းကတော့ဒီနေ့လေဘိုင်းမှာတော့ပထမဦးစွာတာလီဇော့ပါအေးအေးတက်တော့နောက်တစ်ခုက NUG နဲ့မန္တလေးနေပြည်တော်ပြည်ဦးတွင်ထိုးစစ်ပြူပါကြိုးဆိုပါတယ်ဒီနေ့ဒီလောက်ဒီနေ့လည်းတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်